အင်တာဗျူးတစ်ခုမှာလုံးဝထိမှတ်မထားတဲ့ပြုမှုတစ်ခုကိုပြုလုပ်ခဲ့တာကြောင့်ပြည်သက်တွေရဲ့ဝေဖန်ခြင်းကိုခံနေရတဲ့စံမင်းသားစွမ်းစာနီမင်္ဂလာပါပြည်သက်ကြီးရေဇက်သမင်းတစ်ခေမှာတော့စံမင်းသားစွမ်းစာနီရဲ့လို့ပြည်သက်တွေရဲ့ရှင်နေမှာနီးရအပြည့်ယူထားခဲ့ပြီးဒီနေ့ချိန်ထိလည်းဇက်ပြန်လဲကားပွဲအတွက်ပြည်သက်တွေကတောင်းတနေစားဆဲဖြစ်ပါတယ်စံစာနီဟာအမြင့်မှုထိတ်ဆုံးရရှိနေတဲ့အချိန်မှာပဲအရက်နဲ့ဈေးလေးတို့ကိုအစမတန်သုံးဆွဲခဲ့တာကြောင့်ဇမရေးချင်းနေဆိုရွာလာခဲ့ပြီးဇမင်းသားစွမ်းစာနေဆိုတဲ့နေရာကိုဆွံ့လွရလောက်တဲ့အထိအချင်းနေဆိုရွာခဲ့တာလည်းဖြစ်ပါတယ်။ယခုလက်ရှိမှာတော့စွမ်းစာနေကတည့်ရဲ့ဇမရေးတွေပြန်လဲကောင်းမွန်လာဖို့အတွက်အစွမ်းကုန်ဈေးကူတာမှုခံယူနေရတာဖြစ်ပြီးဇက်ပွဲတွေကိုတော့လက်တလို့ရန်နာထားခဲ့ကတချင်းဆိုဖို့ဖိတ်ခေါ်တဲ့ပွဲတွေမှာတော့သူတို့ကျင်းတဲ့ဈေးနဲ့သူစိတ်ဆိုင်ဖြောပြေးခွင့်ပေးတယ်ဆိုရင်တော့စားသောက်ဆိုင်တချို့နဲ့ဘားတွေမှာတော့တချင်းဖြောပြေးပေးတာတွေကိုလက်ခံလျက်ရှိလာလည်းဖြစ်ပါတယ်။ယခုလက်တလုံးမှာတော့စွမ်းစာနီရဲ့ကျန်းမာရေးနဲ့ပတ်သက်ပြီးပြည်သက်တွေကလည်းစိုးရိမ်နေကြတာကြောင့်စွမ်းစာနီကသူ့ရဲ့ကျန်းမာရေးခြေအနေနဲ့ပတ်သက်ပြီးပုံပွင့်လင်းလင်းခြားပြခဲ့တာလည်းဖြစ်ပါတယ်။ဒါပေမဲ့စွမ်းစာနီကထင်မှတ်မထားဘဲအင်တာဗျူးတစ်ခုမှာကလေးတစ်ယောက်ရဲ့ခေါင်းကိုပုတ်ခတ်ပြောဆိုခဲ့တဲ့အပေါ်ပြည်သက်တွေရဲ့ဝေဖန်ခြင်းကိုခံနေရတာလည်းဖြစ်ပါတယ်။အဆိုပါအင်တာဗျူးကတော့သူ့ရဲ့မိသားစုဝင်တွေနဲ့အတူတူဖြည့်ကြားတဲ့အင်တာဗျူးတစ်ခုဖြစ်ပြီးမိသားစုဝင်ကလေးငယ်တယောက်ရဲ့ခေါင်းကိုအင်တာဗျူးရှိမှာတော့မှအစမတန်ရိုက်လိုက်တာကြောင့်ပြည်သက်တွေကဝေဖန်ခဲ့ကြတာလည်းဖြစ်ပါတယ်။ဆန်းစာနီကတော့သူ့စိတ်ထဲမှာရှိတဲ့အတိုင်းရာရာကိုမဖုံးမကွယ်ပဲနေထိုင်တတ်သူဖြစ်တာကြောင့်ကင်မရာရှိမှာရောက်နေတာတော့အပြုတ်မှုတွေကိုထိန်းချုပ်ခြင်းမရှိတာကြောင့်ကင်မရာရဲ့နောက်ွယ်ရာမှာဆိုရင်ဘလောက်တောင်ဆိုးလိုက်မလဲဆိုပြီးပြည်သက်တွေကဝေဖန်ခဲ့ကြတာလည်းဖြစ်ပါတယ်။အခုလိုပြုလုပ်တဲ့အပြုမူကကလေးငယ်တွေကိုနှိမ့်ဆက်ညှဉ်းပန်းတဲ့ဥပဒေနဲ့တောင်ညှိစွန်းနေတယ်ဆိုပြီးလူမှုကွန်ရက်စာမျက်နှာကနေရှုံချခဲ့တာလည်းဖြစ်ပါတယ်။ပြည်သက်ကြီးအနေနဲ့ရောကလေးငယ်ပေါ်မှာနိုင်ထက်စီနဲ့ပြုလုပ်ခဲ့တဲ့စွမ်းစာနီရဲ့ပြုမူနဲ့ပတ်သက်ပြီးတစ်စုံတစ်ခုဝေဖန်ပြောကြားပေးခဲ့ပါဦးရှင်။